အရာဝတ္ထုတစ်ခုကတတ္ထုဟုတ်လားမဟုတ်ဘူးလားဆိုတာကိုဆိုတော့အချက်၃ချက်နဲ့ခွဲတယ်နံပါတ်၁ဒါအလွယ်ဖြတ်ပြောလိုက်တာပေါ့နော်အစင်လိုက်လည်းဖြစ်ချင်မှဖြစ်လိမ့်မယ်လျှက်စစ်စီးမယ်လျှက်စစ်စီးမယ်ဆိုတော့တတ္ထုဆိုရင်လျှက်စစ်စီးတယ်ဒါပေမဲ့လို့ဆိုတော့တချို့တတ္ထုမဟုတ်တဲ့အရာတွေကလည်းလျှက်စစ်စီးတယ်ဥပမာ for example ဆိုတော့ water ရေဆိုလည်းလျှက်စစ်စီးတယ်ဒါပေမဲ့ရေကတတ္ထုမဟုတ်ဘူးဟုတ်ပြီနော်နောက်တခြားသောဆိုတော့ liquid တွေရှိသေးတယ်နော်ဒီဆရာတို့လျှက်စစ်စီးတဲ့ဒါပေမဲ့ဆိုတော့အဲ့တစ်ချက်တည်းနဲ့ဆိုတော့အရာဝတ္ထုတစ်ခုဆိုတော့ matter လို့သွားပြောလို့မရโอเคနံပါတ်1နံပါတ်2ကဆိုတော့နန်းကျိုးဆွဲနိုင်ရမယ်ဆိုတော့နန်းကျိုးဆွဲတယ်တော့မှဆိုတော့အမြင်တန်းလေးတွေဖြစ်အောင်ပြုလုပ်လို့ရမယ်ဥပမာကြေးနန်းကျိုးတို့ဘာလို့လို့မျိုးเนาะအမြင်တန်းလေးတွေဖြစ်အောင်ပြုလုပ်လို့ရမယ်နံပါတ်3ကဆိုတော့ဆိုတော့အပြားခတ်နိုင်ရမယ်ဆိုတော့ပြားနေအောင်လည်းလုပ်လို့ရအဲ့3ချက်နဲ့ပြည့်စုံရင်ဆိုတော့ဘာလို့ပြောလဲဆိုတော့ matter တတ္ထုလို့ပြောတယ်ဟုတ်ပြီနော် matter တတ္ထုလို့ပြောတယ်ဥပမာ for example ကွာဆိုတော့ဥပမာ plastic ကော်ပေါ့နော်ကော်တွေ plastic တွေတော့အဲ့တော့ ကော်တွေ plastic တွေဆိုလို့ရှိရင်ဆိုတော့နန်းကျိုးဆွဲလို့ရတယ်အပြားခတ်လို့ရတယ်ဒါပေမဲ့လျှက်စစ်မစီးဘူးသူတို့ matter လို့တော့ပြောလို့မရဘူးဟုတ်ပြီနော်နောက်ဆိုတော့တန် for example တန်ပေါ့နော်တန်ဆိုရင်ဆိုတော့လျှက်စစ်စီးတယ်ဆိုတော့တန်နန်းကျိုးဆွဲလို့ရတယ်အမြင်လေးဖြောင်လုပ်လို့ရတယ်နောက်ကျွန်တော်တို့လိုချင်တဲ့ပုံစံဖြစ်အောင်အပြားခတ်လို့ရတယ်ပြားနေအောင်လုပ်လို့ရတယ်โอเคအဲ့ဆိုတော့တန်းဘာဖြစ်သွားပြီလဲဆိုတော့ matter ဖြစ်သွားပြီဟုတ်ပြီနော်ဒါက matter ဟုတ်မဟုတ်ခွဲတာဆိုတော့ဟုတ်ပြီ matter မဟုတ်ရင်ဆိုတော့ဘာလို့ပြောလဲဆိုတော့ non matter လို့ပြောတယ် matter မဟုတ်တဲ့အရာတွေကိုနော် non matter non matter ညီမလိုပြောရင်တော့ဆိုတော့တတ်ထုမဟုတ်တဲ့အရာတွေဒီလိုမျိုးဘာသာပြန်တာပေါ့နော် non matter လို့ပြောတယ်ဆိုတော့ဒီ၃ချက်နဲ့မပြည့်စုံရင်ဆရာတို့က non matter လို့ပြောတယ်ဒါပေမဲ့ဆိုတော့ချွင်းချက်တော့ရှိတယ်နော်ချွင်းချက်ရှိတယ်ဆိုတော့ဆရာတို့အာလမ်းကျိုးဆွဲလို့မရဘူးအပြားခတ်လို့မရဘူးဒါပေမဲ့လို့ဆိုတော့ matter အနေနဲ့သတ်မှတ်ထားတာပေါ့နော်ချွင်းချက်ဘာရှိလဲဆိုရင် mercury mercury လို့ခေါ်တဲ့ဗျဓာပေါ့နော်ဆိုတော့သူကဆရာတို့ကနန်းကျိုးဆွဲလို့မရဘူးအပြားခတ်လို့မရထားပါတော့နော်ဆွဲလို့ရရင်လည်းရမှာတော့ဘာလို့သူကပြစ်ချွဲနေဆိုတော့လေဆိုတော့သူ့ကိုဆရာတို့က matter အနေနဲ့သတ်မှတ်ထားတယ်နော် mercury ဗျဓာကိုဆိုတော့အဓိကဆိုတော့အချက်က3ချက်ပေါ့နော်3ချက်နဲ့ matter နဲ့ matter ဖြစ်ချင်းမဖြစ်ချင်းဆိုတော့ခွဲတယ်ဆိုတော့လျှက်စစ်စီးရမယ်နန်းကျိုးဆွဲလို့ရမယ်အပြားခတ်လို့ရမယ်ပေါ့နော်ဆိုတော့အဲ့ပိုင်းအောင်ပြောမှာမဟုတ်လို့ဆိုတော့ဟုတ်ပြီဆိုတော့ဒီမှာဆိုတော့ဘာထပ်ပြောလဲဆိုတော့ on the basis အခြေခံ or their property ၎င်းတို့ရဲ့ဂုဏ်သတ္တိအခြေခံဆိုတော့အဲ့ element dressing တွေကိုပြောတာနော် dressing တွေရဲ့ဆိုတော့ဂုဏ်သတ္တိပေါ်ဆိုတော့အခြေခံပြီးတော့ element dressing တွေကို maybe classify အမျိုးအစားခွဲတယ် into two group အုပ်စုနှစ်ခုခွဲလိုက်တယ်ဆိုတော့ပြန်ပြောမယ်နော် on the basis ဆိုတော့အခြေခံပြီးတော့ their property အဲ့တော့ဂုဏ်သတ္တိပေါ့နော်ဂုဏ်သတ္တိပေါ်အခြေခံပြီးတော့ element အဲ့တော့ element လို့ပြောတဲ့ dressing တွေနော်အဲ့တော့ dressing တွေရဲ့ဂုဏ်သတ္တိပေါ်အခြေခံပြီးတော့ maybe classify ဆိုတော့အမျိုးအစားခွဲတယ် into two group အုပ်စုနှစ်ခုအမျိုးအစားခွဲတယ် okay ဘာတွေလဲဆိုတော့metal ပါမယ် metal လို့ပြောတဲ့သတ္ထုပါမယ် non metal ပါမယ်နော် metal နဲ့ non metal ဆိုပြီးတော့ကျွန်တော်ကအမျိုးအစားအုပ်စုနှစ်ခုခွဲလိုက်တယ်နော်ပြန်ပြောမယ်နော် clear အဲဆိုတော့ on the basis ဆိုတော့အခြေခံပြီးတော့ their property ဂုဏ်သတ္တိပေါ့နော်ဂုဏ်သတ္တိပေါ်အခြေခံပြီးတော့ element လို့ပြောတဲ့ dressing တွေအဲ့တော့ dressing တွေရဲ့ဂုဏ်သတ္တိပေါ်အခြေခံပြီးတော့ maybe classify ဆိုတော့အမျိုးအစားခွဲတယ်into two group အုပ်စုနှစ်ခုအမျိုးအစားခွဲတယ် matter and non matter နော် matter လို့ပြောတဲ့သတ္ထုနဲ့ non matter လို့ပြောတဲ့သတ္ထုမဟုတ်တဲ့အရာတွေဆိုပြီးတော့ဆရာတို့ကအမျိုးအစားခွဲပါတယ်ဟုတ်ပြီသူဒီအောက်မှာပေးထားတဲ့ဆရာတို့ဇယားလေးကအဲ့ဒါကြက်ကမှာပါဟုတ်ပြီနော်အခန်းနှစ်မှာအရေးကြီးပါတယ်ဆိုတော့မင်းတို့ကျောင်းဆောင်ပွဲတွေမှာခဏခဏကျွန်တော်ဖြေရတယ်အဲ့ကောင်ကနော်သူကဘာလဲဆိုတော့ general property လို့ပြောတယ်ဆိုတော့ရေဘူးရနော်ရေဘူးရproperty ဆိုဂုဏ်သတ္တိပေါ့ clear အဲ့တော့ရေဘူးရဂုဏ်သတ္တိတွေ matter and non matter အဲ့တော့ matter တွေနဲ့ non matter တွေရဲ့ဆိုတော့ရေဘူးရဂုဏ်သတ္တိတွေပြောချင်တာ clear ဆိုတော့ဥမာ matter တွေဆိုရင်ဘယ်လိုမျိုးဂုဏ်သတ္တိတွေရှိတယ် non matter တွေဆိုရင်ဘယ်လိုမျိုးဂုဏ်သတ္တိတွေရှိတယ်ဟုတ်ပြီနော်အဲ့တော့ matter non matter တွေရဲ့ဆရာတို့က general property ရေဘူးရဂုဏ်သတ္တိတွေ okay ကြည့်အောင်ဆိုတော့ matter တွေကိုအရင်ကြည့်မယ်နော်အဲ့တော့ matter တွေမှာဆိုနံပါတ်1ကဘာပြောလဲဆိုတော့ matter တတ္ထုတွေက show ပြတာတယ် matter နဲ့ lecture matter နဲ့ lecture ဆိုတော့တတ္ထုရဲ့အသွင်ပြင်
နော်တထုရဲ့အသွင်ပြင်ကိုပြတာတယ်ပြန်ပြမယ်နော်ကလေးလေးတို့အဲ့တော့ metal လို့ပြောတဲ့တထုတွေက show ပြတာတယ် metal လက်ရှာတထုရဲ့အသွင်ပြင်ကိုပြတာတယ်ဆိုတော့ဆရာတို့တထုဆိုရင်တထုရဲ့အယောင်ပေါ့နော်လက်ဖြစ်နေအဲ့တော့ဒါတထုရဲ့အယောင်ဥမာရွှေဆိုလဲ metal ကွာဒါပေမဲ့သူကရွှေမှာသူကအယောင်လက်ဖြစ်နေဥမာကြီးဆိုလဲအဲ့တိုင်းပဲနော်ဆိုတော့အယောင်လက်ဖြစ်နေတာဆိုတော့အဲ့ဒါဆိုတော့ဘာလဲဆိုတော့သူတို့ရဲ့ metal လက်ရှာတထုရဲ့အသွင်ပြင်ကြီးမှလည်းကြီးရဲ့ဆရာတို့ကဒီအယောင်တစ်လက်တောက်နေတာရှိတယ်ရွှေမှလည်းအဲ့တိုင်းပဲငွေလည်းအဲ့တိုင်းပဲဟုတ်ပြီနော်ဆိုတော့တထုတွေမှာဆိုတော့ဒီ metallic lasher ဆိုတော့သူ auto ပါလာပြီးသားเนาะသူ့ရဲ့အသွင်ပြင်းပေါ့เนาะဆိုတော့ဘာသာပြန်တော့နည်းနည်းဟိုဆိုတော့ပြောရတာ float တိုက်တယ် metallic lasher တထုရဲ့အသွင်ပြင်းဆိုတော့ရှိတယ်ဒါပေမဲ့ non metal တွေမှာကအဲ့လိုမျိုးမရှိဘူးเนาะအဲ့လိုမျိုးအဲ့တော့ non metal တွေကတဲ့ do not show မပြဘူး metallic lasher เนาะဆိုတော့အဲ့တော့တထုရဲ့အသွင်ပြင်းကိုမပြဘူး non metal တွေကစက်ကြအောင်အဲ့တော့ metal တွေက have ရှိတယ် high density တိတ်သီးစမြင့်တယ်ဟုတ်ပြီနော် metal တွေကဆိုတော့ density မြင့်တယ်တိတ်သီးစမြင့်တယ် okay non metal တွေကကြတော့ have ရှိတယ် low density ဆိုတော့တိတ်သီးစနှိမ့်တယ် metal က density တိတ်သီးစမြင့်တယ် non metal က low density တိတ်သီးစနှိမ့်တယ်နောက်တစ်ခု most of the metal အများစုက are malleable ဆိုတော့အပြားခတ်လို့ရတယ်ပြားနေအောင်လုပ်လို့ရတယ်နောက် data နန်းကျိုးဆွဲလို့ရတယ်အမြင့်တန်းဖြစ်အောင်လုပ်လို့ရတယ် metal တွေက non metal ဆိုတော့ non metal တွေက are usually များသောအားဖြင့် brittle ဆိုတာဆိုတော့ကျွတ်ဆက်မှာကြောတယ်နော်ကျွတ်ဆက်မှာကြောတယ်ပေါ့ကွာနောက်တစ်ခုက metal တွေက are good conductor လျှက်စစ်ကောင်းgood conductor ကောင်းစွာစီးနိုင်တယ်ဘာတွေလဲဆိုတော့ of heat and electricity အပူနဲ့လျှက်စစ်ကောင်းစီးနိုင်တယ်ပြန်ပြောမယ်နော်ကလေးအဲ့တော့non metal ဆိုတော့ဒီဘက်ကဟာလေးပြောမယ်နော် most of the non metal အများစုကတော့ are poor conductor poor ဆိုတော့ညံပြင်းတယ်ပေါ့နော် poor conductor ဆိုတော့စီးကူးမှုညံပြင်းတယ် of heat and electricity အပူနဲ့လျှက်စစ်စီးကူးမှုညံပြင်းတယ်โอเคတပုံလုံးပြန်ပြောမယ်နော်ဒါလေးကခေါင်းစဉ်လေးနဲ့တွဲကြက်နော်ကြက်တဲ့ခါကျတော့လေဆို general property လို့ပြောတယ်ရေဘူးရဂုဏ်သတ္တိ of matter and non matter အဲ့တော့ matter တွေ non matter တွေရေဘူးရဂုဏ်သတ္တိတွေဆိုတော့ဒီမှာ matter ဘက်မှာဗာပြောထားလဲဆိုတော့ matter တွေက show ပြတာတယ် matter နဲ့ lasher တထုရဲ့အသွင်ပြင်ကိုပြတာတယ် okay non matter တွေကကျတော့ do not show matter နဲ့ lasher ဆိုတော့တထုရဲ့အသွင်ပြင်မရှိဘူးပေါ့နော်တထုရဲ့အသွင်ပြင်မရှိဘူးအဲ့လိုအယောင်တောက်တာတွေအယောင်လက်တာတွေဒါမျိုးတွေမရှိဘူးနောက် matter တွေက hash ရှိတယ် high density တိတ်သီးစမြင့်တယ်တို့ဆိုတော့ non metal တွေကကျတော့ low density တိတ်သီးစနှိမ့်နေတယ် most of the metal အများစုက are malleable ဆိုတော့အပြားခတ်လို့ရတယ် and datan နန်းကျိုးဆွဲလို့ရတယ် non metal တွေကတော့ are usually များသောအားဖြင့် brittle ကျွတ်ဆက်မာကြောတယ်နောက်တစ်ခုက metal တွေက are good conductor လျှက်စစ်ကောင်းစီးကောင်းစွာစီးနိုင်တယ် of heat and electricity အပူနဲ့လျှက်စစ်ကောင်းစီးနိုင်တယ်နောက် most of the non metal အများစုကကျတော့ are poor conductor ညံပြင်းစွာစီးတယ် of heat and electricity အပူနဲ့လျှက်စစ်ညံပြင်းစွာစီးတယ်